ဟုတ်ကဲ့မနေ့ကပါလေ KNU အနေနဲ့ကဒီကောင်စီရဲ့တန်လွင်မြေကမ်းဘေးမှာရှိတဲ့စခန်းတစ်ခုကိုတိမ့်လိုက်ပြီးတဲ့နောက်ကိုလင်းမြန်နဲ့လာပစ်တယ်လို့သိရတယ်လေဒီနေ့အခြေအနေကဘယ်လိုရှိပါလဲခင်ဗျာအဲ့ဒါလေးပြောပြပေးပါဦးသူကဥစားလေကြောင်းနဲ့ရန်တုတ်ပြန်တယ်လေဟုတ်ကဲ့တုတ်ပြန်တော့မနေ့လုံးကဥစားမွလွယ်ပန်းဆက်ပြီးတော့ဆိုလင်းမြန်လာပစ်တယ်နေ့ရက်နေ့ရက်မှာပစ်တယ်ဒါပေမဲ့အထူးကိသူကပါကူတက်တိကျွန်တော်လည်းမသိဘူးနေ့နေ့ရက်ပထမတနေ့ရက်မော်ဒယ်လို့ခေါ်တဲ့နေ့ရက်အဲ့ဒါကတော့ဒီဥစားအခုလက်ရှိစကန်သိန်းတဲ့နေရာကနေဆက်ပါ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 ဆိုလေးနိုင်ငါးနိုင်တော့ရှောက်မယ်တဲ့အဲ့ border ဆိုတဲ့နေရာကိုလာပစ်တာပစ်ပြီးတော့နောက်တဲ့နေရာကျတော့အဲ့မှဒီဥစားဘောနော်အဲ့ကူစစ်ဖြစ်တဲ့ဟိုတိုက်ပွဲဖြစ်တဲ့နေရာကနေပြီးတော့အပေါ်ပိုင်းကိုလူတားခွင့်တော့တိတ်တော့မဝင်လာဘူးတနအီလာတနအီကျော်ကျော်လာတော့ဆက်လီနဲ့ဆန်တက်ရတယ်လားဟုတ်ကဲ့အဲ့လောက်မှသူတို့အဲ့မှဆက်တနအီ45မိနစ်မှာတစ်ခါလာပစ်တယ်အဲ့မှဆိုတော့မနေ့ကကျွန်တော်သိရတာတစ်ခါဥစားလေးမြန်နဲ့လာပစ်တယ်ဒါပေမဲ့ဒီနေ့ကျတော့ဒီနေ့ကျတော့အဲ့ဒီ၄နိုင်ရီမှာကျွန်တော်စုံစမ်းကြည့်လိုက်တော့၄နိုင်ရီမှာအဲ့ဒီဓာတ်ဝင်တနေရာမှာဟိုသုံးခါလောက်ပြစ်ပြီးပြီးတဲ့ဘယ်ချိန်လောက်ကစပြစ်တာလဲဒီနေ့ကင်းမဲမှာပြစ်တယ်ဟုတ်ကဲ့ညပိုင်းတော့မဟုတ်ဘူးကြာချိန်ရတိကျကျွန်တော်ပြောတော့တော့မင်းလုံးမမေ့ကြည့်ဘူးထိခိုက်မှုရောရှိလားအဲ့ဒါလည်းကျွန်တော်လည်းဥဒတိမရဘူးကြာဟုတ်ကဲ့ထိခိုက်မှုတွေဘယ်လောက်ကြည့်လို့ရှိလဲကျွန်တော်အရင်တစ်ခါတော့ကအဲ့လိုပဲဟိုတော်တော်နဲ့ရောထိခိုက်ရမရဘူးဆိုတော့ပြန့်ကျဲရောဒီလိုများဖြစ်တာကလူတွေကပြန့်ကျဲကုန်တော့ตีนี่มันยาอูဖြစ်နေလဲအခုဒီတခါဒါပေမဲ့ဒီတခါကြတော့သူစောစည်းဟိုအဲ့မှာရှိတဲ့တောင်ရှိတဲ့လူတွေကြတော့ဥစားရွာသားတွေကိုရှောင်ခိုင်းတာတွေပါတွေကအဲ့လိုဟိုငွေတွေကရှိတာတော့နည်းနည်းတော့တက်တာလိမ့်မယ်ထင်တာပဲအခုဖြစ်တာရွာဘူဖြစ်တာလားဒီ KNU စခန်းကိုဖြစ်တာလားခင်ဗျာ KNU စခန်းကစခန်းလို့ပြောလို့မှမရပဲသူကဒီလိုပဲရှောက်ပြီးတော့ရှောက်သွားတာမူပိုင်းပဲလေဆရာဟုတ်ဟုတ်စခန်းတီကြတခါအောင်ရှိတာကြီးအဲ့ဒါဟိုတကယ်တီကြရှိတာရွာသားတွေပဲလဲသူရွာနဲ့သူရှိတာအဲ့ဒါတော့သိကြကွာဒီ KNU ကနေပြီးတော့သူတို့တပ်စခန်းကိုသိမ်းတယ်သိမ်းတော့သူတို့ကလာပစ်တော့ရွာတွေကိုလိုက်ပစ်နေတယ်ဆိုတော့လေဘယ်လိုများမြင်လဲခင်ဗျာကျွန်တော်တို့ကအဲ့ဒါမြင်တာတော့စစ်သားချင်းစစ်သားပစ်တာတော့ပါအထူးဆန်းမဟုတ်ဘူးလေသူတို့ညာလည်းပဲအဲ့လိုဟိုစစ်ဘက်ဆိုင်ရာပြစ်မှတ်မဟုတ်ဘဲနဲ့အထာအယတာပြစ်မှတ်ကိုပြစ်ခတ်တဲ့အခါမှာကျွန်တော်တို့ကဒါအထူးသဖြင့်ဒါဥစား International Humanitarian Law ဆို IH လေကိုချုပ်ခေါက်တာပေါ့ဒါအယတာပြစ်မှတ်တက်တက်ပြစ်တာပဲအယတာပြစ်မှတ်ဆိုတာပြသားလူလူကိုမကောက်ဘူးအဲ့မှာသူတို့နေထိုင်တဲ့ရွာတွေသူအဲ့မှာရှိတဲ့ကျောင်းတွေဆေးရုံတွေအဲ့ဒါတွေကတမင်တစ်သက်ကိုပြည့်နေတယ်လို့ကျွန်တော်တို့ဟိုယူဆလို့ရတယ်ယုံကြည်လို့ရတယ်ဘာဖြစ်လို့ဆိုတော့ထိတဲ့ဟာတွေလည်းဟိုပြီးခဲ့တဲ့ဟိုရွာဆိုရင်လည်းလူဦးတော်ကသူတန်းတန်းကျောင်းကိုပြိုကျသွားတာပဲတခါတည်းဟိုနောက်တော့အဲ့မှာဆေးရုံတွေဆေးခန်းတွေလည်းထိတာပဲဆိုတော့သူတို့ပြည့်တဲ့နေရာတတ်မှာမဟုတ်ဘူးကတခါတည်းဥစားကြင်ချပလိုက်တာတခါတည်းရွာသားတက်တယ်ရွာတက်တယ်ကိုပြစ်ဆက်လိုက်ဆိုတော့အဲ့ဒါကိုဆိုတော့တမင်တက် intentionally civilian target ပေါ့နော်ဟုတ်ကဲ့ဆိုတော့အဲ့ဒါကျွန်တော်တို့ပြောချင်တာကတော့ IH လေဆိုတော့ international humanitarian law ကိုဟိုချုပ်ဖောက်တယ်အဲ့တော့ crimes against humanity ဆိုတာအဲ့ဒါပဲအခုလင်းမြန်နဲ့လာပြီးတော့ပြစ်တဲ့နေရာတွေရပေါ့လေကိစ္စကညီပြည်နယ်နဲ့မြောက်ပိုင်းမှာနည်းနည်းကြာနေတယ်ပေါ့ပြည်တွင်းထဲကနေပြီးတော့ထွက်ပြေးလာတဲ့လူတွေပေါ့လေ CDM ဝင်တဲ့လူတို့ထွက်ပြေးလာတဲ့လူတွေကသူတောင်ပိုင်းဘက်မှာရှိတယ်ဆိုတော့အခုလင်းမြန်နေပြစ်တဲ့နေရာဒီ CDM ဝင်တဲ့လူတွေပြေးလာတဲ့နေရာတွေလားဒါမှမဟုတ်ညှီးသလားခင်ဗျဒီလိုပဲထွက်ပြေးလာတဲ့လူပါဆရာပြောတဲ့မြောက်ပိုင်းလားတောင်ပိုင်းလားကျွန်တော်တို့ပြောတတ်မလဲဒါပေမဲ့ခရိုင်အသီးသီးမှာဒီလူတွေရောက်နေတယ်ဆိုတော့ကျွန်တော်တို့ပြောရတယ်ဥယျာဉ်ကြီးကြတော့ကျွန်တော်ပြောလို့မရဘူးဟုတ်ကဲ့ခင်ဗျအခုလိုရှင်းပြပြတော့ကျေးဇူးများတင်ပါတယ်ခင်ဗျ